ဒီစားပွားမှာဒီစတဲ့တလားလောက်ကစားပူတယ်အဲ့ဒါမဘိုးရဲ့ဒီ fitness က personal trainer မဖြူနဲ့ကစားပါတော့အဲ့တော့အဲ့တလားအတွင်းမှာမဘဘကိုလည်းကျေးဇူးများရှိတယ်မချင်းဆော့အရန်ပြင်းနေသူပြီးတော့ဒီတလားအတွင်းမှာထူးခြားမှုလေးတည်လာတဲ့အခါမှာကို motivation နဲ့တမျိုးဖြစ်ခဲ့တဲ့အတွက်ဒီပွဲလေးလုပ်မယ်ဆိုတော့ကမမမရရလာတက်ရောက်ပြေးပြတာပါ အဲမှာစေမမပြောနေမအောင်တက်တက်ပြောနေပဲနိုးမိုးအက်စကျူးစ်မမြဲတမ်းပြောနေပေါ့နော်အကလေးနှစ်ယောက်နဲ့မအားဘူးချင်းကိုသွားဖို့အချိန်ရှိဘူးအပြင်ပာဆနယ်ထရိနာခေါ်ရင်တောင်မှပာဆနယ်ထရိနာလာနိုင်တဲ့အချိန်နဲ့မမရှိနေတဲ့အချိန်နဲ့မအားဘူးအဲ့လိုဖြစ်တယ်ပေါ့နော်အဲဒီ excuse တွေမရှိတော့ဘူးပေါ့ဒီ application လေးရှိတဲ့အတွက်ပြီးတော့ပာဆနယ်ထရိနာခေါ်ရဲဆိုတာလဲဟိုမတို့အတွက်ကတန်ဖိုးတစ်ခုရှိရလေနော် အဲ့ကဘာမလို့တက်နိုင်တာလဲမတက်နိုင်တာလဲရှိတာအောင်เนาะအဲ့တော့မတက်နိုင်ပြောသွားတဲ့စကားလေးကိုမအရန်သဘောကျရယ်ပေါ့เนาะကျမကြီးရရှိနိုင်ကျမကြီးဆောက်ရှောက်မှုကိုလူတိုင်းရရှိနိုင်ရမယ်ဆိုတာပေါ့เนาะဘာလို့ဆိုတော့မတို့လေ့ကျင့်ခန်းတွေလုပ်တဲ့ဆိုတာကိုယ့်ကိုယ် fit ဖြစ်အောင်နေတယ်ကိုယ့်ကိုယ်ကိုကျန်းမာအောင်ကျန်းမာအောင်နေခြင်းပဲအဲ့အဲ့ဒီအတွက်အတူတိုင်းရရှိနိုင်တဲ့အခွင့်အရေးလေးတစ်ခုဖြစ်သွားတယ် application လေးနဲ့ကိုယ့်ရဲ့နာမည်ကိုယ့်ရဲ့အသက် ကိုယ့်ရဲ့အရက်weight ထဲလိုက်တာနဲ့သူနဲ့ဆိုင်တဲ့လေ့ကျင့်ခန်းတွေကထောက်လျှောက်ပါပြီးသား application လေးဖြစ်တဲ့အတွက် အားလုံးကတော့ပြေစုံတဲ့ဟာလေးဖြစ်မယ်မတ်ရစ်ကလည်းထရိုက်တော့မယ်မဆော့ဖြစ်တော့မှာပါအေးပေါ့ကွာအဲအဲ့နဲ့ချစ်ချစ်လေးလေးလောလောပပဖြစ်လာပြီဆိုရင်အမဆော့ဖြစ်လို့ပေါ့မအားလို့လင်မယားနှစ်ယောက်ရဲ့ idea လေးကလည်းအရန်ကိုဘယ်လိုပြောမလဲစေတနာပါတယ်မေတ္တာပါတယ်အဲ့အတွက်ဒီ application တွေကအများကြီးအောင်မြင်မယ်ပြီးတော့ကုသိုလ်လည်းအများကြီးရမယ်အဲ့အတွက် congratulations လို့ပြောချင်တယ်အဲပြီးတော့ဒီ application လေးမပေါ်ခင်ကမအားတော့ မဆိုလို့ရှိရင်လေ့ကျင့်ကလေးကအရန်ပြင်းနေသူပေါ့နော်ဒါပေမဲ့မောက်ကြည့်ပြီးတော့ဟိုနည်းနည်း motivation ရတယ်နော်ဘာလို့ဆိုတော့မမဆိုကလေးမေးဒါပေမဲ့အများနဲ့ကြည့်လိုက်လို့ရှိရင်အသားရည်လှပခြင်းဒါချွေးထွက်ပြီးတော့ကျန်းမာနေတဲ့အတွက် appearance ကအသားရည်လှပခြင်းနဲ့သူရှိတယ်ပြီးခန္ဓာကိုယ်ဆိုလဲအပြစ်ပြောစရာမလိုအောင်ပေါ့နော်သူ့နေရာလေးနဲ့သူကပြေစုံတယ်အနောက်တိုင်းဝတ်စုံပဲဝင်မလားမြန်မာဝတ်စုံလေးပဲဝင်မလား မမအရန်ကိုပြေစုံပြီးတော့အရန်လှလုံးဝကြည့်ရော်လေအချာအချာတော့မတ်ရက်ကတော့ဘာဘောက motivation တမျိုးဖြစ်ရ inspire ဖြစ်စရာလေးတွေအများကြီးရပါတယ်လို့အဲ့အတွက်လည်း thank you ပါလို့အဲကိုလင်းရေးထားတဲ့စာလေးလားကိုလင်းကတော့အဲ့လိုပေါ့အဲသူကတော့သူ့ပြစ်တာမြင်အောင်ကြည့်ဆိုပဲအဲ့ဒါမမကတော့စတာတာပေါ့နော်ဟေးလို့ဒိုးအတွက်စောင်းမမဟုတ်ဘူးအဲ့ဒါဟာသစောင်းပါကြီးကိုကနည်းနည်းပြောပြောနေတတ်တယ်ကိုလင်းကလေ သူ serious ဖြစ်တဲ့အရာအရန်serious ဖြစ်ပေမဲ့သူရဲ့ daily life လေးတွေမှာသူကမအောင်ပြောင်းထားတယ်အဲ့လိုသူဟာတာလေးတွေနဲ့အမြဲတမ်းပျော်စေရတဲ့အတွက် thank you ပါမအားတော့အကျိုက်ဆုံးကဘာလဲပဲစိတ်ဝမ်းမကွဲစေပဲနဲ့ဝမ်းဘိုက်ကိုတပြေးညီဖြစ်အောင်လုပ်ထားဆိုအဲ့စာသားတော့တော်တော်ကြိုက်တယ်ဟုတ်တယ်လေ one bike ကိုစိတ်ဝမ်းမကွဲသလုံးနဲ့လှလှပပပါ6ပတ်တည်းဘာလို့မလို့အဲသူရေးတာရေးတာပါမမကလေတမိလေးနှစ်ယောက်ရကြတယ်ကိုလေးကိုတော့စိတ်မချွေးပြစ်ဘူးပေါ့နော်အဲပြီးတော့ကိုလေးကလည်းစီးပွားရေးနဲ့လုတ်ကိစ္စနဲ့မန်လေးသွားပြစ်တာအများကြီးရောလေသူရှိရချင်းဆိုရင်တော့မအဖွဲ့ရရလေးချက်ချွေးပြစ်တယ်ပေါ့နော်အဲကြရင်တော့သူတအားစားတယ်မိရဲ့ဟို3နှစ်ဆိုတော့အရန်ငယ်သေးတယ်အရန်ငယ်သေးတော့ matrix သူတို့နားလေလောက်တဲ့မိသားစုမိတ်ဆွေတွေနဲ့ပဲလုပ်ပေးဖြစ်တာပေါ့နော်ပြီးမွေးနေ့အမတ်တရားကတော့မလုပ်ပေးဖို့ရှိတယ်အဲဒါပေမဲ့မလုပ်ပေးဖြစ်သေးတာပေါ့နော်မအဲ့ဒါတော့မမိဘမဲ့ချောင်းကကလေးတွေပေါ့နော်မိဘမဲ့ချောင်း၃ချောင်းကကလေးတွေကိုမမဟိုကစားကွင်းတစ်ခုကိုခေါ်သွားပြီးတော့အဲသူတို့စာမဲ့အရာတွေသူတို့အတွက်အယုတ်တွေသူတို့အတွက်ပျော်စရာကောင်းတဲ့အစီအစဉ်တွေနဲ့မအဲ့ဒီအစီအစဉ်လေ
င်းရွက်တွေလည်းရွှေ့သမီးလေးတွေမွေးနေ့အစီအစဉ်နဲ့လုပ်ပေးမယ်ဆိုတဲ့အရာလေးကလည်းရွှေ့သွားတာပါအခုတော့မ17ချရင် Moral Foundation Kit Foundation ကိစ္စလေးအဲ့ပွဲလေးအရင်ဆက်လုပ်မယ်ပြီးသွားရင်တော့ဒီလက်ကုံပိုင်းလောက်ဖြစ်မယ်ထင်တယ်ကလေးတွေကိုအဲ့ဒါလည်းမွေးနေ့ပွဲရလို့မဟုတ်ဘူးမတော်ကမွေးနေ့ပွဲကြီးလုပ်လိုက်ရင်ကုံချမယ်စရိတ်အစားပေါ့နော်မတော်ဒီအချိုးရှိတဲ့နေရာလေးမှာတုံးလိုက်မယ်ဘာလို့လဲဆိုတော့တမီးလေးတွေ enjoy မလုပ်တတ်သေးဘူးပေါ့သူတို့9နှစ်လောက်ဆိုရင်တော့သူတို့ enjoy လုပ်တတ်လာပြီလေအဲ့ချိန်ကြရင်လုပ်ပေးရရင်တမျိုးပေါ့ဒီချိန်မှာတော့မမလုပ်ပေးချင်ဘူးဒီချိန်မှာမတော်မအမြဲတမ်းခံစားမွေးနေ့ပွဲလေးတွေသွားတိုင်းအမြဲခံစားရတာရှိရပေါ့နော်ဘာလဲဆိုတော့
อ๋อทีมก็ไม่จะว่ากลีรีปอนเนาะมีเกมพักเนี่ยเวนี่จ้าเลยกลีรีที่กลีรีก็ที่กลีรีเลยที่กาลีซีจะมาเป็นมามาตมิลีรีก็สาวเวนลีมาตัวเปียวจินจ้ามาเป็นมาจิกเดบารีตมิลีรีจีโรเชนเลยแม่แม่จิกเชนลีรีเปียวบีเราตัวจีจินจ้าชามาเป็นแล้วสักลีรีชีเรามาสักกูเลวเอาเข้าเทปพอไหม ทีนี้เทมาเก่าเดี๋ยวพอไหมพอเนาะแต่มีเรื่องมือเนี่ยมันจะอันนี้นั่นลูกไปไหมที่เขาเสนอเรื่องลูกไปไหมที่เขาเสนอมีชีเรามาลูกมาอ่ะกูแต่มีเรื่องมือเนี่ยส่วนแล้วจะล่าโจทย์ตัวไปดิอ่ะกูเฟเวอร์รี่ลากงลาวจ่อมาแม่นายพอเนาะออร์แกไนซ์ลูกพี่มิงลาบาร์บราฮิดากามลูกเอริอาลงมาเอาเปอร์เซ็นต์ที่ไอ้ลูกไปจ้าเมสุรอตุรกุญีเนี่ยมาลูกไปอ่ะเพราะส่อเรื่องไม่จ้าวกันเลยดิ ไปเลยพุ่งเราจีสัตย์เจ้ามาเกลียวคอลาเลยส่วนมารูดาวเวลที่คู่เลชีดาวเวลที่เลยส่วนมารูติดติดชะชาลีอาริงส์ลูกบิดออกมาซีเซนบิดออกมามาไอ้กิซาลีก็เข้าเทปพอบีเมย์บอกยังไงเปลี่ยนเนาะมีอะไรเปลี่ยนเนาะเออแต่จากกูเรียนเนาะมีบ้านส่วนเราตอนมีเลยตัวจีลาเลยตัวชิดยาปูตูลาเลยแต่ย้อนเส้นยาปูตูลาเลยอะไรบอกมาอากูว่า แต่ยาตัวนี้กูเนี่ยเอาปอนกูว่ากูสิกเลี้ยวกูท่าจะเอาตัวโจ๊ะใจยามเองสุดเลยตีลีดีว่าตัวเอวีอ่อนชาละปอนเพราะมาสายเลือดชิดตัวนี้กูตัวเอวีกูตาลีสุดหรอกกูชิบีอ่อนเลยสิท่าจะมายามเองลูกกูดีชิบีอ่อนเลยแต่ตัวเลือดลุลละแล้วตัวมาที่เราเวอเอาไปเชียร์มาปอนเนาะมาฟิซานเนี่ยลูกเชียร์แต่มีเลือดจะสับเลนเนี่ยปอนเนาะสิ่งเนี่ยกันเนี่ยนี่อะไรแต่อันนี้ข้ามาอู มาทาเลยปุ๊บจะเลียจะมีอยู่สุดหรอตัวมาตัวเย่ที่ใส่ใส่ทับเอาเลยลูกชิ้นอะไรก็อะไรเชิงลีดีสุดละมาทาเลยสุดไปไหมตุ๊กเปปี้รูตุ๊กโตรูตุ๊กควาปูรุเนียไอ้กลีดีลุลเล็บยอชิมัวพานิมาบดูเลยไอ้เรื่องมาเลยเช่นนั้นเลยอะไรอยู่เปลี่ยนไปเนาะนี่ตะเข้ารอตะมีเลือดตะข้ามมาคุยบุเบนเนี่ยไม่จะมาไอ้กิซานเนี่ยนับเปล่าคุยอะไรอย่างรอเช่นเอวมันนี่เด็กผู้ชมมันนี่เด็กผู้